CS Studio မှာကြိုဆိုပါတယ် How to install ကျွန်တော်တို့ထောက်လုံးဆွဲပြီးလို့ရလာတဲ့ Adobe Photoshop 2020 folder ကိုကျွန်တော်တို့ဝင်လိုက်မယ်ဆိုလို့ရှိရင်အထက်ထဲမှာ file 4 file ပါတယ်အဲ့ဒါ raw file 4 file ပါတယ် part 1 part 2 part 3 part 4ဆိုပြီးတော့ part 1ကို right click extract here လို့နှိပ်လိုက်ပါအဲ့မှာကျွန်တော်တို့ raw ဖြေတာကိုခဏစောင့်ရပါမယ်ရာဖြီတာပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့ဒီအပေါ်မှာ folder လေးနဲ့ကြာလာပါလိမ့်မယ် Adobe Photoshop 2020ဆိုတဲ့ဟာလေးပေါ့နော်အဲ့ထဲကိုဝင်ပြီးရင်ကျွန်တော်တို့ setup ဆိုတဲ့ဟာလေးကိုကျွန်တော်တို့ right click run as administrator ဆိုတာလေးကိုနှိပ်ပြီးတော့ install လုပ်ရပါမယ်ကျွန်တော်တို့ဒီမှာဘာမှမရွေးဘူးသူ့ auto ရွေးသွားပါလိမ့်မယ်အရှိမ Photoshop install လုပ်ထားရှိလို့ရှိရင်ဖြတ်လိုက်ပါinstall လုပ်ပြီးတော့ကျွန်တော်တို့ဒီခု version ကိုပြန်ပြီး install လုပ်လိုက် continue ကိုနှိပ်လိုက်ပါတော့ install ပြီးသွားတဲ့ဒီမှာ install complete ဆိုပြီးတော့ပေါ်လာပါလိမ့်မယ် Photoshop 2020 has been successfully installed ဆိုပြီးတော့ပေါ်လာမယ်ကျွန်တော်ဒီ close လေးကိုနှိပ်လိုက်ပါအဲဆိုရင်ကျွန်တော်တို့ Photoshop ကိုပြန်သုံးလို့ရပါပြီဒီသင်ခန်းစာတွေကတော့ဒီလောက်ပါပဲကျွန်တော်နောက်ဗီဒီယိုမှာပြန်တွေ့ရအောင်အားလုံးပဲကျေးဇူးတင်ပါတယ် subscribe လုပ်ခဲ့ဖို့မမေ့ပါနဲ့ဦးနော်